ARD တိုင်းဒေသကြီးမြောင်ခရိုင်မြောင်မြို့နယ်ကြက်ချင်ဒီတင်ကွယ်မှာနေရာတီကျောင်းဘေးအတွင်းကျောင်းသားကျောင်းသူများအားရှေးဦးပြုစုခြင်းခြေကံဆင့်တင်တဲ့များဖွင့်လှစ်ပို့ချပေးလျက်ရှိရာယနေ့နေ့ကမြောင်မြို့အထက်ကနေနေကြီးကျောင်း၌တင်တန်းဖွင့်လှစ်တင်ကြားလျက်ရှိကြောင်းသိရှိရပါသည်။အားကျမကတော့မြောင်မြို့နယ်ကြက်ချင်ဒီတင်ကွယ်ကနေတော့ဥက္ကဋ္ဌအဖြစ်နဲ့ဆောင်ရွက်နေတဲ့ဆမတော်ပြုမှုဖြစ်ပါတယ်။အခုကျမတို့ရဲ့မြောင်မြို့နယ်ရဲ့ကျချင်ဒီလုပ်ငန်းမဲ့နဲ့ပတ်သက်တဲ့စီမံချက်များရေးဆွဲလိုက်တဲ့အခါမှာပရာဟိတမျိုးရှိကြောင်းမှာတစ်ခုအထက်ကတိနေကြီးမှာတစ်ခုအထက်ကတိမြောင်မှာတစ်ခုသုံးချောင်းဖွင့်မှုစီမံထားပါတယ်။အဲ့တော့အထက်ကဒီပရာဟိတမျိုးရှိကြောင်းမှာတော့ AB လ19 20 21 3ရက်မှာဖွင့်လှစ်ခဲ့ပြီးဖြစ်ပါတယ်။တင်တန်းကတော့25ဥပါခမန်းလာ30ဥပါဒါမှလောက်တဲ့တာတော့25ဥဖြစ်ပါတယ်။အဲ့လိုပဲအထက်ကရှိနေကြီးမှာလည်းပဲယနေ့အဲ့ဒီ AB လအခု26 29 28 3ရက်မှာဆက်ပြီးတော့ဖွင့်သွားမှာဖြစ်ပါတယ်။အဲကျောင်းသားတောင်းသူများကတော့အလုံးပေါင်း50ဖြစ်ပါတယ်။ဒီနေ့ဆက်ထဲမှာပဲကျမတို့မေလ345မှာတော့ဒီအထက်ကတိညအောင်မှာဖွင့်လို့ရှိပါတယ်။အလကညအောင်မှာဖွင့်ပြီးတဲ့အခါမှာအင်းနန်း3ချောင်းသလုံးရဲ့အောင်မြင်မှုမှတ်တမ်းတွေအတွက်ဂုံပြုတ်ကပြားတွေနဲ့ဂုံပြုတ်ကပြားတွေရဲ့တင်းနန်းစစ်လက်မှတ်တွေရဲ့ဒီကိုမေ10ရက်နေ့မှာကဘာကျချင်းကြီးများနေအခမ်းအနားမှာတပိုင်းနဲ့တင်းနန်းစုံမပြုလုပ်သွားဖို့ကြိုးရထားပါတယ်။ဒီတင်းနန်းတွေမှာကျမတို့ကျချင်းကြီးဘာသာရက်တွေအဖြစ်ဒီအယိုးကျိုးရာတွေဓာတိစင်းကြီးတွေပြီးတော့လူနာအသက်ကဲဆောင်တာတွေအဲ့ဒါတွေအပြင်ပဲလူငွေရေးဘာသာရက်တွေဖြစ်တဲ့ဒီမိခင်နဲ့ကလေးဆောင်ဆောင်ကြီးရနေပဲဘာဘာပြန်အနေနဲ့ဟောပြောခွင့်တွေလည်းပြုလုပ်ပေးပါလေ။အမိသားဖွဲ့ရလည်းပဲမိသားရင်းနဲ့ပတ်သက်တဲ့အားကဆောင်ဆောင်မှုတွေကိုတင်ပေးပါတယ်။ကိုရင်းနဲ့ပတ်သက်လို့လည်းပဲဒီမိသားရှင်သူလူရှင်ဖွဲ့ကနေပြီးတော့မှအတွင်းနဲ့ပတ်သက်တဲ့တွေးမျိုးစားတွေဘလို့ရယူနိုင်လဲစေယုံစေကနေသူတို့ဘလို့ဆေးတွေကူညီတယ်တွေးတွေကူညီတယ်ဆိုတာကိုသင်ကြားပို့ချပေးပါတယ်။အဲ့ဒီအပြင်ဒီလူကုန်တာအဖွဲ့ဖြစ်တဲ့ပြည်သူ့ရဲတပ်ဖွဲ့ကနေပြီးတော့လည်းပဲဒီကလေးတွေမိန်းကလေးတွေရယ်ဒီပို့ပို့ကိုကာကွယ်စောင့်ရှောက်နိုင်မှုတွေဘလို့ကာကွယ်စောင့်ရှောက်ပေးရမယ်ဆိုတာဒီလည်းပဲအသေးစိတ်သင်ကြားပြသပေးပါတယ်။ဒီချက်ချင်းဒီဆေးဦးပြုစုခြင်းတင်နန်းတွေပေးရတဲ့ရည်ရွယ်ချက်ကတော့ဒီကလေးတွေဟာဒီချက်ချင်းဒီစိတ်ဓာတ်ကလေးတွေရှိပြီးတော့သူတို့အသက်အရွယ်အပိုင်းခြားနယ်လည်းပဲဒီဖြစ်ပေါ်လာတဲ့ရုပ်ပြဖြစ်ပေါ်လာတဲ့ဘေးအန္တရာယ်တွေကိုသူတို့ကူညီနိုင်အောင်ကာကွယ်နိုင်အောင်စောင့်ရှောက်နိုင်အောင်တက်ချီနီဆက်တက်လေးပြည်ပြည်ဝဝရှိအောင်လို့ပြန်နှံပေးခြင်းဖြစ်တယ်။သူတို့သူရဲ့လက်တွေနယ်မှာဆောင်ရွက်နိုင်အောင်အချက်တွေကိုသိရှိနိုင်ပါသေးတယ်နော်။ဟုတ်ကဲ့ကျမကတော့မြောင်မြို့နယ်ချက်ချင်းဒီအသိကွယ်ဟာမြို့နယ်ချက်ချင်းဒီတက်ဖွဲ့မှုတော့နင်းနင်းလေးဖြစ်ပါတယ်ရှင်။အခုကျမတို့ဟိုနေရာဒီမှာပေါ့နော်ခလေးတွေကိုမိမိပတ်ဝန်းကျင်မှာရောဖြစ်ပေါ်လာတဲ့သဘာဝဘေးအန္တရာယ်ကြားရောက်မဲ့အခြေအနေတို့ဖြစ်ပေါ်လာမဲ့အန္တရာယ်တွေကိုဘယ်လိုဖြေရှင်းကာကွယ်ရမလဲစောင့်ရှောက်ရမလဲဆိုတာလေးတွေကိုသိရှိနားလည်စေဖို့အတွက်နေရာဒီကျောင်းပည့်ရတဲ့မှာခလေးတွေကိုပြင်ညာလေးတွေပို့ချပေးတယ်ဖြစ်ပါလေရှင်အဲအခုကျမတို့တွေတရာဟိတမြို့ရှိကျောင်းမှာတင်တန်းဖွင့်နေပြီထားပါပြီအခုလည်းပဲအထကနှစ်နေကြီးကျောင်းမှာအဲတင်တန်းဖွင့်ထားပါပဲအဲပါရိတာမျိုးရှိကြောင်းနဲ့ဒီအာထကနေကြီးနှစ်မာရဲ့အာထကတစ်မာရဲ့အဲတင်နန်းမတွေ၃ခုဖွင့်နေအောင်တင်နန်းသားအားလုံးပေါင်းပြီးတော့ဘဘကျက်ချင်းများနေမေလ၈ရက်နေ့မှာတင်နန်းဆင်ပွဲအခမ်းအနားကိုပြုလုပ်ပေးသွားမှာဖြစ်ပါတယ်ရှင်အဲဒီမှာလဲကလေးတွေကိုအောင်နဲ့မှကလေးတွေပေးပါပဲရှေ့လျှောက်လည်းပဲတင်နန်းတွေဖွင့်လို့အစီအစဉ်ရှိပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ဒီသတင်းကိုဝင်းပုံမြောင်မှတင်ဆက်ပေးပို့ထားခြင်းဖြစ်ပါတယ်ရှင်